จ้าแต่มาจ้าจะมาพมพิยาสิสิโกเนี่ยพี่เอ๊ะจะดิจูจะมาเลี้ยงชาจ้ะมีชาพิจาสุนุชาเปียเปียเสวยเสวยซึ่งจะมาตัวเบสิเซงโกพิจาสุนเนตาราพิจาเสวยจีนุสาสัจเจนจ้าเจนชิบาร์เลพิยาโอเคแต่เมื่อสิ่งโกเลยจ้าเมื่อพิยาต่อยูยูโมซ่ามต่อยูยูโม นี่มาพี่ยาพี่ก็ปูโซมาเลยพี่ยาเมื่อไงมาพี่ก็พี่ยาจะยี่โจ้อาเจ็ดเป็นจิตุเตสาไปไปเอ็มมังมีคนนับเป็นเด้งดูดูกีซาดูซูปูโซเวปิวารียามีคนมาตัวบ่าวพี่ยาเจ็บบ่าวพี่ยาร้อนตาร้อนตามองหาตัวมาดีอากูตัวเดียวปองดูอีโมล่าเอ็มมีเจ็บบ่าวดีถ้าได้ยินเนี่ยไม่ใช่บ่าวดูได้เนี่ยไม่ใช่บ่าวดี เดี๋ยวบ่าวตาวิมโซดูได้มีตัวอิตาดามาเจ็ดเด็ดดอตาเจ็ดเจ็ดน้องตาเจ็ดเจ็ดโมฮาเจ็ดเจ็ดเดี๋ยวเดียวเดี๋ยวเดียวเป็นผู้กู้ยงจีดูดีอิตาดามาเจ็ดต่อน้องตาดอตาโมฮาเจ็ดเจ็ดไอ้น้องตาดอตาโมฮาเดียวดูดูเย็บเจ็ดดีมูสแล้วบ่มามุดดีดีก็ดูเจ็ดช่องดีก็เลยใช้เนื้อดูดาผู้กู้มาเท่าเช้าเนี่ยเอาคิดจะไปเดียว ในเจ้านายสันชีเซียนแต่ดอกกุ้งเตสตีดีมีเตียงเอาลูกอาบามาเมียโตโตยีดีมีเงี้ยเป็นโซเย่เอกายโนเงี้ยเป็นเขวี้ยเมกอสุเดจะจ้างดีโตดีเมกาเตสานแล้วจ้างได้ว่าบามีเมียอิลิตาดีโกเป็นเตบิดอไม่แบ่งกูตัวไหนบาดเนี่ยไม่แบ่งสุดาจะชอบบาตายีโกฮาระอันนี้ไม่มีอาบาวเมียโตคาดีอาลูกโชนีดาโกไม่แบ่งลูกพ่อบาดเมีย ถ้าทะเลมาดูข้ามมาแทนใจเบ้ใช่แค่มาเพื่อสิ่งมีชีวิตดูความทุกข์ดีทุกข์ดีน้องยาวน้องยาวในเด็กสกิลิตะพูดชีวาเดเอ็ดอาโกนไม่แบ่งง่ายง่ายชีวิตที่บีดอแต่เด็กก็ไม่แบ่งที่ไรเดชูชินแต่เด็กก็ไม่แบ่งบาเบียดูดีฮะเชยได้ล้อพ่อดอตาโมฮาดีที่มีดามหก ล้อพ่อตัวตามเจ็ดเจ็ดเชิงชีวาเดที่ลงมาเจ็ดเจ็ดเชิงมาเสกเลยฮะแทนตาบีเจ็ดเก่งเยี่ยนนี่นี่ก็ไปเอ็ดเอาโก้ไม่แบ่งเยี่ยตบตบเอาเงี้ยที่ไปเอ็ดยาที่ไม่แบ่งโก้เกษตรบุษย์ยังจะจำได้ตอนแรกเจ็ดตอนที่ก้าวไปเองที่ไปเองเพื่อที่ไม่เก่งไม่เก่งเชื่อปฏิยาโก้เจียวยมูลาสิ่งเงี้ยเจ็ดตอนอากูตัวเดียวล้อพ่อดอกพ่อมองดูโก้ ตัวเป็นเชียงเป็นชาเชียงเจนในบางวันในบาร์เดียอากูดูล้อพ่อดอตามองหาจ้าดูเอเตตาเชนดูเอาสาวกูเชนดูมีอาตามียามดูใจเจเชนจ้าโก้เชนตีตีเห็นตาโตเชนเลี้ยงพี่สาวเชนซาเดงว่าบาร์ดีลาโก้พ่อพี่จูโรจ้าบาร์เดียอากูอากูตัวตีเล็กตีเล็กตาดีโก้พี่เสด็จต่อเจ้าเย็นต้องบ้าบาร์เดีย ดีต้องบ้ากันแต่ตัวใจยังแต่แม่ที่นี่จะบาดีดีต้องบ้าชิลูเลยโคจโบเลี้ยงมุดเด็กมุตตาโยสุจุญญาดูตาตอมยาชินีจะบาดียาดาฮาบุตตาบาตันเนี่ยเราว่าไม่ใช่บาดียาดีโลเทโลดีโลชิเดสุดาโกทับยาดากาบุตตาบาดีดียาจะเจ้าเลยบุตตาตีจะมาโกเบะหอบยาเขบาตีบาตายีโกนั่นเป็นยาเขบาหูเบีย ที่อากูตัวเดียวล้อพ่อดอตามองหาชิงลูกาดอแกนังแกแบตังยีแบตเพื่อสิมาเป็นนี่นี่ที่ตีล่างอาบาชูพ่อบีมาก้ามุบ้าจงลูกูชินีบาเมียดาเจ้าพิอาเชงกาลูกเพื่อสิจีอีแทนตายาอ้าวยาดมันเงินลูยาอ้าวจิงอาบาตีลาโกลูอังสาวเทพุไม่สู้หัวใจเขบาเมียตัวโตลูกาบาตายีลูกอาบาตีลาโก เจดียามยาไทยดาวปูมาเยทูทาต่อเลยยิงอาบาติลาเทมาตบากูยามเทนชงในกุสุยที่ลัวลากาลูบาเรียบยาบูดาบาตาอันยิ่งแข็งดีบูดากูยาสันเนจารุยฮะลูกบัวลูกเจ็ดไทยมาเตโกเจ้าเสียต้องนาบาเรียบยาบูดาบาตากูยกจิโลบูดาสกาบูดาธรรมดีกูเจนันเนตเนเมสุยอันยิงอาบาติลากูเทนัยยาบาเมียบยาบาเจ้าสุดอเมเทนบากาตูเจ้าเจ็ดเต ล้อพ่อดอตาดีชินนิลูกยาบาดเดียดีโลชินนิลูเนี่ยที่อาบาติลาโกที่เนี่ยทาราบาดียาดาการเชื่อมาเลยเดบาตาวินพิพิโอกาบาตาวินพิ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 เมพิพิ
ที่จริงอะยิ่งจีบเอาเปียตัวโตดีงาบ้าตีลากูโตให้มาเก็บไปไม่คุ้มดีงาบ้าตีลากูใช้นายมาตาลิงล้อผ้าดอกตามุงโตเจ้าเองต้องไปเอลูกูไล่เจ้ากูสาวบีมาหกตาบีมาลูกเช็ดตัวเด็ดไปจ้าล้อกาจีฮะตายยังยังอีตัวนายบาดเดียลูกยูตีสวะดีเป็นอีกูลาเลชาตายงาบ้าตีละได้เปรูปอลเลนสวะโยกิจะชอบทักปุจจาปาริภิยาปปุภิยาจามาจันตาบีนโลสิวันอิจามาสิภิยาอาจุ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 ภิยาเก็บตัวมีนที่มันจะอะไรจับอีตัวมีนที่พี่ไหมพี่มาภิยาพี่วีโอดี22ทิศาวัยอภัยชิตานับคู่พี่พิสุวะไหมภิยาဒီတော့မက်ဆေ့ညာမှာပို့ထားတဲ့အဖြေလေးကနည်းနည်းလိုအပ်ချက်ကလေးတွေရှိနေလို့ဒီပြီးတော့ဒီမှာဖြည့်ဆက်ပြီးတော့ပူဇော်ထပ်ပြီးတော့ပူဇော်ထည့်ပြီးတော့ပူဇော်ထားပါတယ်ခင်ဗျာတရိတ်ဆန်တို့ဒီအဲကြောင့်အော်တိုမုတ်တိုင်းလောက်ကြပါသနီးလူဖြစ်ပါလျက်ဟီရီအော်တပမရှိခဲ့တော့အဘဲတူပါသနီးထိုဤဟီရီအော်တပရှိလာအောင်အဘဲတို့ကြည့်ရမည်နီအင်္ဂလိပ်မြန်မာနှစ်ပါးသာဖြင့်ဖြည့်ဆူပါဆိုတဲ့မိကုန်းကိုတပည့်တော်ဖြည့်ဆူပူဇော်ပါမယ်ခင်ဗျာတရိတ်ဆန်တို့ဒီလောဘဒေါသမောဟကိုလူတို့ကဲ့သို့ထက်ဆင့်ထိမ့်သိမ့်နိုင်သောစွမ်းရည်မရှိကြပါဖေ။ဒါကြောင့်တရိတ်ဆန်တို့သည်ဟီရီအော်တပဆိုတဲ့အရှက်အကြောက်တရားကင်းမဲ့ကြပါလေဖေ။တရိတ်ဆန်တွေဟာသူ့ရဲ့မူလဘီဇမှာပါလာတဲ့အော်တိုမုတ်စိတ်လောက်နဲ့ပဲထိမ့်နိုင်ကြပါလေဖေ။ဒေါသဖြစ်ရင်ဒေါသအတိုင်းအကြောက်လန့်မရှိတုံ့ပြန်တတ်ပါလေဖေ။အရှက်အကြောက်ကင်းမဲ့သောကြောင့်လူတို့၏ရှေးမောက်၌ပင်ခွေးကြီးနှင့်ခွေးမသဘာဝအတိုင်းမီထုံအမှုကိုထိမ့်သိမ်းနိုင်စွင်ထိမ့်သိမ်းနိုင်စွာမရှိပြုမူရကြပါလေဖေ။ကိုယ့်ထက်အားငယ်သောတတ္တဝါများကိုလည်းမကြည်မက်သည်ရှိသောစိတ်ဆိုးစိတ်တူပြီးကြိုက်တတ်တတ်၍တရိစ္ဆာန်များသည်သူ့ဒေါသစိတ်ကိုမထိမ့်သိမ်းနိုင်ကြပါဖေ။လူဖြစ်ပါလျက်ဟီရီအော်တပမရှိခဲ့သောလောဘကိုမထိမ့်နိုင်ဒေါသကိုမထိမ့်နိုင်မဲသက်ဖြတ်ခြင်းစိတ်တွေဖြစ်ပေါ်သည့်အထိရိုင်းစမ်းရုပ်မှလာတဲ့အတွေ့တရိစ္ဆာန်များနဲ့တူသွားပါလေဖေ။လူဖြစ်ပါလျက်ကိုလောဘဖြစ်လို့ဖြစ်နေမှဒေါသဖြစ်လို့ဖြစ်နေမှမောဟဖြစ်လို့ဖြစ်နေမှမသိပဲထိမ့်သိမ့်နိုင်စွာမရှိသောကြောင့်မထိမ့်သိမ့်နိုင်ပဲမောဟအားကြီးနေလို့အရှက်ကြောက်ကင်းမဲ့သောအဟိတ်တရိတ်ဆန်တို့နှင့်အဟိတ်တရိတ်ဆန်တို့နှင့်တူရပါတယ်ခင်ဗျာ This is what the Buddha taught not Siyado Shingilas philosophy ဒါဟာဆရာတော်အရှင်ကိလာသရဲ့တဒနာမဟုတ်ပါဘူးခင်ဗျာဗုဒ္ဓဘုရားရှင်ရဲ့ဆုံးမဩဝါဒများတာဖြစ်ပါတယ်ခင်ဗျာ Every Buddhist should accept the Buddha's teaching if they really believe in the Buddha and Dhamma and Sangha otherwise what is meaning of Buddhism it's almost nothing for those peoplewho try to kill, who try to fight, who try to hit, and who try to damage other people to make them suffer. ဗုဒ္ဓဘာသာဝင်တိုင်းဒီဗုဒ္ဓဘာသာရဲ့ဗုဒ္ဓရဲ့အဆုံးအမကိုအမှန်တကယ်ယုံကြည်ရဲဆိုရင်ဗုဒ္ဓဘာသာကိုလက်ခံသင့်ပါတယ်ခင်ဗျာအခြားသူများကိုဒုက္ခရောက်အောင်လုပ်နေပြီးပျက်စီးအောင်လုပ်နေပြီးဆိုရင်ဗုဒ္ဓဘာသာဒီအနှစ်သာရမရှိတော့ပါခင်ဗျာဟီရီအော်တပ်ပါကင်း၍တရိစ္ဆာန်များနဲ့စိတ်ချင်းတူသွားသောကြောင့်ခြေထောက်နှစ်ဖက်ထောက်ရဲ့ထောက်မက်ပြီးလူပုံစံသွားနေတော့လဲဟီအော်တပ်ကင်းမဲ့သောတရိတ်ဆန်စိတ်သာသာပဲဖြစ်နေပါတယ်ခင်ဗျာ Because he or she doesn't practice mindfulness meditation to develop his brain in prefrontal cortex which is particularly connected withassociated with happiness and this is the reason to be truly human we need to practice mindfulness meditation we need to live mindfully we need to observe everything that rises and passes away within ourselves mindfully this is called mindfulness meditation in daily lifeဘာကြောင့်ဒီလိုဟီရီအော်တပ်ကင်းမဲ့ပြီးပြိဆန်စိတ်ဖြစ်နေရတာလဲဆိုရင်သူဒီအထူးသဖြင့်ရောရှင်မှုနဲ့ဆက်သွယ်နေတဲ့အုံနောက်ရဲ့ frontal prefrontal cortex ဖွံ့ဖြိုးဖို့တတိပဋ္ဌာန်တရားကိုမကြင့်ကြံသောကြောင့်ဖြစ်ပါလေဖေ။ဒီလိုမဖြစ်အောင်နေ့စဉ်ဘဝထဲမှာတတိဖြစ်နေထိုင်ခြင်းကိုကြင့်ကြံအားထုတ်နေရမှာဖြစ်ပါလေဖေ။ရ
Hilo, Pietamia, Pietamiario, the retire, neat hanging woo, but one at a matter tat head down, neat hanging in poverty. Pietamia, Pietamia, Sura, Miajim Shiva, Kanangawa, Shivaratia, the Kanangawa, the Baba, Pipiatamiago, the retire, neat hanging away, but one at a matter tat head down, neat hanging pit, Dago, Luby down, neat hanging look poverty. Ailo, lunette trace and Quebia needed chasing away. Luye, present at Cordesco, G2 RP, Miamazi Varepia. Dilo Bowane, the Mata Dujao, Nitain Jinya Madali, Lupi Jun Navy, Hiri Otta Basure, a share of the Ya, Shila Machi Barepia. Demogolo, then Demogona, do you do your majari, you know? นี่ก็ลึกตัวล่ะลึกตัวได้ละชาดิแล้วชอบไล่ไปหมดเปียอะล่ะมาอะล่ะมาที่ให้องค์กระทับขึ้นมาเนาะขึ้นมาเปียขึ้นมาเปียมาชวยตะมีเลยมาชวยตะมีเลยขึ้นมั้ยแต่มายินแต่มายินเนี่ยเซมบีนี่ตัดตรงนั้นเลยเนาะขึ้นมาเปียตุยเอ 22 ตะเจ้าคงณเจ็บปัดนี้ဖြင့်ရှင်တန်နေခြင်းဒီဗုဒ္ဓလူလာတော်နီးဖြင့်ညီညွတ်မှုမရှိပါဗျာတะเจ้าคงณเจ็บปัดนี้เนี่ยပဲตั้วနေမယ်ဆိုရင်ညာမြသေးပါဗျာဗုဒ္ဓပေတနာတော်မူတော့ဥဒ္ဓဘာသာဝင်အစည်းရဲ့အစင့်ကိုလည်းမရောက်သေးပါဗျာတะเจ้าคงณเจ็บปัดนี้เนี่ยဘဝကိုနိတ္တပြီဆိုမှဗုဒ္ဓရဲ့တပြိတ္တာတာဝကအစစ်ဖြစ်ပြီးဗုဒ္ဓဘာသာဝင်ဖြစ်ရကျွတ်နှတ်တယ်လို့ ဖြစ်ရတယ်လို့လူပိတလာပါတယ်ဗျာတစ်ချက်ခုနှစ်ချက်ပြဖြစ်အောင်ဘလို့နေရာမလဲဆိုရင်အိန္ဒာတက်ဖို့တွိုင်းလက်ကိုသွားတဲ့ခါတွိုင်းလက်6ပေါ်ထိုင်တဲ့အချိန်မှာနှလုံးသွင်းရပါမယ်ဗျာအဲ့ဒီအခိုက်အတန့်မှာခံစားနေရတဲ့ဝေဒနာကိုဖမ်း၍နှလုံးပင်မလားအဲ့ဒီအခိုက်အတန့်မှာဖြစ်နေတဲ့စိတ်ကိုပဲနှလုံးပင်မလားစိတ်လှုပ်ရှားမှုပေါ်တဲ့စိတ်တိတ်ကိုပဲနှလုံးပင်မလားခန္ဓာ၅ပါ
Da jang, the yale tanye p, rinless dodging case up p, the check home, the chepia nutin, rinless tamabe, dilo nitine, nisanego, hit up, junior, jimazuane, anantare, geneva and dore, lanjango, Matuami who solution, Lutis shonja, a 22 tamal lechaya, three or roi, siaro, ma, lupita, only tiny at tapinago. จินจ้าอยู่มัตตาปุโสยะบาเลยเปียพุงๆอายุเตซัวชอกทาบาเลยเปียอ่าอ่าดูอ่าดูอ่าเนี่ยตะกาเมนจ่อผีมั้ยตะกาเมนจ่อโหตะบี้จ่อแลเด 22ก็นัมเบอร์ 1 มาจ้าแก่เลยพะยาตะบี้ดอที่ยะคินก็ปูมุ่นุ่มุโดโกตะดิแลลุปุ่มิติกะมะบาติพะยาอะคูกะพุ่งๆอะศีเกลาตะตินจาปิโดตะดิปะทันเตยารอมะจอกอะเต็นอะเต็นตะดิทาณีถ่ายตัดลาบาบิพะยามิมิโดโกกายะ၌ผิดบ่อณีโดอะชีอามะ၌สิทธิ์สิทธิ์၌ผิดบ่อณีโดต้วยจันสีโดอะบ่อ၌ตะดิทาณีถ่ายโดอะคาโลภโทสะโมหะสะโดอะสูเตยามะมวยไนจอง မြတ်ဗုဒ္ဓမှာဟောကြားခဲ့ပါတယ်အရှင်ဖေဟာထို့ပြင်ခေတ္တသိပ္ပံအရာလဲတတိထနေထိုင်ခြင်းပြုမှုခြင်းဖြင့် ဖြစ်ပေါ်လာသောကာယမှုစေတသိက်ကမှုများကိုတတိထပြုပါရန်မြတ်စွာဘုရားရှင်မှာဟောကြားထားပါတယ်အရှင်ဖေဟာဘယ်အခြင်းအရာမစိုးတတိပြုခြင်းသည်မြတ်စွာဘုရားလိုလားသောတစ္ချက်ခုနှစ်ချက်ပတ်ဖြစ်စေသောဘဝရှင်တန်နေထိုင်ခြင်းမှာအရှင်ဖေဟာဘုံဟောကြားမှာချမ်းသာပါစေဖေဟာအာဒုတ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 ာဘုရား တော့ကျူကျူတန်ဖြစ်မယ်တော့ကျူကျူတန်။ဘာပြတန်ကြရ။ကြပါမယ်။အားပါရေ။
နော်နံပါတ်6ပါဒေတွင်ဓမ္မလိုက်ဒီကနံပါတ်6ညာအတ္တဆိုင်ဒီကိုသူ့မျိုးကိုထင်လေးရဲ့အပွားများမှုဒီမြန်မာလေ3ပါးပြည့်စုံသူ့ပူတော်ပါအဖြစ်ညာသင်္ကေကောအင်္ဂါရှင်ပြည့်စုံအရိယရှင်တန်ရှင်တော်မေဝမက်မက်ကသစ္စာလျင်ဧကယမတေတန်ကြောင်တိုင်းစီကြောင်လမ်းကြောင်ဟုတ်ပါဘူးရှိတော့ရှိသေးတယ်မကြောင်ဟိုလိုင်းပြုတ်တယ်ပုံဗီဒီယိုကတော့ခဏလေးပေါ်တယ်ပြတ်တက်လာကိုလက်ကိုရကြောင်လမ်းအညီဒီဟုဗုဒ္ဓရှင်ကညွှန်ခဲ့ပါသည်ယုစံရှင်အပြည့်မဲ့ကတည်းကိုကြင့်ဉာဏ်များအာဒုက္ခအာလုံးဆုံးရပြပါလေဗျာဒုက္ခအာလုံးတရားကိုကြင့်ပါများအာကြင့်ဉာဏ်ပေါ်အတွက်ကျောက်တတိထရပါမိကမျက်နာတတိထနေရပဲတတိထနေမယ်ရှာခန်းစားမမြကိုလည်းနေမယ်ဆိုတတိကျင်နေတဲ့အတွက်လောဘလည်းမရလည်းဝင်ခွင့်မောဟလည်းဝင်မရတော့ပါဒီလည်းတတိသေးအသေးလည်းတတိသေးအသေးလည်းတတိသေးသွားပါတေးသွားတဲ့အကြီးလေးမနိဗ္ဗာန်တည်းမကောသစ္စာတည်းဘောဒီတထောင်တော့ကိလေသာကိုတော့ညံ့ညံ့နဲ့တိလျက်နိဗ္ဗာန်နဲ့တို့သစ္စာတော့တည်းဤတိတော့မကသစ္ဤဟူသောအတိတ်ပဲဝင်လက်တွေ့နဲ့သွားရိုက်ညီနေပါဗျာတော့ပြန်တော့မကြားပြန်တော့ဘူးဘာလဲနိုင်တယ်ဒါလားပြာစံတက်လာအဲ့ဒါပြန်တက်လာပါပြီပြန်ပါတယ်အနည်း the function aggressive serve to our leading to the sense all kinds of nibbana the function mega set is to all kind man and to rest you this is not all dukkha this is called mega set mega sadhi 500အာဟုလဲဖြစ်ဖြစ်ဖြစ်နေဖို့အောင်လဲအောင်ပေးပါတယ်မက်ကသစ္စာပြန်အတွက်နေပါတယ်မှာစိတ်တမြပြီးထား၍ပြင်ရပါနော်တို့နေတိုင်းတတိပြန်လုပ်မှုဒီဗျာအနဲ့ဓမ္မအကြောင်းနေတိုင်းပါသည်မက်ကဟိုအထုတ်ချင်းထုတ်သည်နဲ့ချက်ကုန်နေအနေဖက်တယ်ဗျာနော်ချက်ပြတော်နေအဘလာမကအမြအားဒီချက်ပြတော်ဘဝကိုအန္တန်နေတိုင်းပါမိဗျာဗုဒ္ဓဤတော်ကစင်စစ်ဖြစ်တော်ဟုတ်ကျလို့အရာလဲလူသာပါတယ်ဖြစ်တူလီ we need if mind we need to everything rises is away in ourMindfully. This is called mindfulness, patience, and insight. Mesa upon yang bawa dega piyatamya ko sati ni tin ya ya. Han piyatamya mya mya ji ya. Nga ba be ya. Han nga ba de piyatamya ya ko tha yue ni tin mi ya. Tat thot thot tha yue la kaung. Win tat di tha yue la tat ko tadi kaung ni ya ba. Tho tho ni twet.တို့အလုံးလာစင်မြေဒေါဟာမောဟာသုံးစိတ်ထဲကိုမရတော့ဘာဤအတွက်တက်ကိုနေသည်ကောတက်သိမြင်လာကိုကိုကိုနိုင်စွာရှိလာခင်ဗျာအန်တကောတက်သိမြင်လာမကအန်ချောင်းမော်တို့ရောက်ရှိမိခင်ဗျာအရရှင်သူတို့သေးစွာတော့ပါ၏ခင်Adu, Adu, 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 Adu
เมตตาปิสายะอธิเบมาทุกข์เนี่ยอารมณ์ชุญญะยอกสิโตจิตเส้นอมัตติยะญัญญะอมัตติยะဖြစ်ပါတယ်ဗျာမေကဒီပါဠိစကားလုံးဖြစ်ပြီးဓမ္မလိုလမ်းပါဗျာမေကင်ဖြစ်ပါจิตเส้นဒီကိလေသာများကိုတည့်ရေချောင်းနေတော့နိဗ္ဗာန်သွားရဉာဏ်ဖြစ်ပါတယ်ဗျာ The truth of the path leading to the cessation of all kinds of suffering dukkha เมตตาปิสายะအလုံးမျိုးမှာ กิเลสตาญาณวัตถิเนกิเลสตากิเสยนิพพานตวาจิဖြစ်ပါတယ်ဗျာလူတို့ရဲ့တရားမှာကိလေသာသုံးမျိုးရှိပါတယ်ဗျာဝိတိတ်ကမကိလေသာလွန်ကျူးတတ်သောကိလေသာမဂ္ဂင်ရှင်းပါးတရားကိုကြည့်ပြီးဆိုရင်ဒိဉ္ဇောကြီးဘဟုတ္တလုံးခွင့်မရခြင်းမမှန်ကန်သောအတ္တမကွမ်းကြောင့်ပြုတ်ပြရခြင်းဖြစ်တဲ့အတွက်ကြောင့်ဝိတိတ်ကမကိလေသာဟူသောဂရက်စစ်ဖရီးမန်ကိလေသာ ဒီနာမဂ်ကြီးစီရောရတက်ရပါတယ်ခင်ဗျာ။ဒါလူကျူးခြင်းမရှိဘဲအထဲမှာပဲထားကြတောင်းကြနေတော့ကိလေသာဒီဟာကိလေသာဘက်ကိုမကူမဲငြင်းသွားပါလေခင်ဗျာ။တိလအရှိန်နဲ့ထင်ထားပြီးတမာရီအာနဲနေတဲ့အတွက်ကြောင့်တမာရီစေတော်ကြီးနဲ့ညီသက်ခြင်းဖြစ်ပါလေခင်ဗျာ။နောက်ဆုံးအနုတ္တယကိလေသာပဲကျမ်းမာတယ်ခင်ဗျာ။မဲ့နဲ့တမ်းမှာရပါတယ်ခင်ဗျာ။ယဟန္တာဖြစ်မှပြီးပါမယ်ခင်ဗျာ။ထိုကိလ
ဒီတရားများဟာဘဝတွေရစကားများဖြစ်ပါလေ။ဗျာမေတ္တာသစ္စာကိုပါဠိလိုအဓိပ္ပာယ်ဖွင့်ရမယ်ဆိုရင်ကိလေသာမာရဏောနိဗ္ဗာန်တဏ္ဍာကိစ္ဆန္တိတိမေတ္တောကိလေသာ1500တော့ကိလေသာတို့မာရဏောမုံမုံညင်းညင်းချေမုံရနိဗ္ဗာန်နာနိဗ္ဗာန်သို့ကိစ္ဆန္တိတောတတ်ဤဣတိတို့ကြောင့်မေတ္တောမေတ္တာသစ္စာလို့ခေါ်ပါလေဗျာကိလေသာတက်ခြင်းနိဗ္ဗာန်သွားခြင်းသည်တစ်ချက်ကုန်ပဲဖြစ်ရဒီဖြစ်ပါလေခရားသူနည်းကိုဘဝရှင်သန်တက်မှဗုဒ္ဓကိုတပြိသာသူနည်းနဲ့ဘဝရှင်သန်တက်မှဗုဒ္ဓဤတပြိသာတာဝကအဖြစ်နဲ့ဗုဒ္ဓဘာသာဖြစ်ရကျိုးနဲ့လူဖြစ်ကျိုးနဲ့လူပိသာကျိုးနဲ့ပါလေခရားဒါဒီဘာသာတရားနဲ့လို့ဆရာမလို့ပါခရား This is nothing to do with the religion လူပိသာအောင်ဘလို့နေရမလဲဆိုရင်ဒီဖြစ်ပါလေခရား It is the wayHow we show life as true human being. That is what you think about it. The Buddha was here. Lubita, Buddha Piyaga, think it up, keep it here. The Buddha taught this path to be a truly human being. Dudu di, liang doa thang yet. Di, thani ta baga, nao so ma, toilet wind down. Ni ji su yin chi, has up hippo la de, we don't know, na long duin tari tamala.ခန္ဓာ၅ပါးရဲ့တဘာဝကိုနှလုံးသွင်းသတိထားမလားအဲ့ဒါလို့သတိထားရင်တရားထိုင်မှုလည်းပြီးအကျင့်ကျေးဆွင့်ရင်လည်းပြီးတဲ့အချက်ကုန်နှစ်ချက်တစ်ချက်ဒီကိုဗုဒ္ဓဘာသာဗုဒ္ဓဖရာကဒီလာမေတ္တာချမားစွာဖြင့်ဣမံလမ်းကြောင်းကိုမတွားရင်လူဖြစ်ရယုံမနဲ့လူပိသမှုမရှိပါဘူးခင်ဗျာမေတ္တာသစ္စာကိုအင်္ဂလိပ်လို definition နဲ့ဖွင့်ဆိုရမယ်ဆိုရင် the function of mega sagaThe noble truth of the path leading us to the cessation of leads of dukkha, a kind of dukkha. The function of Mega Saga is to kill all kinds of deferment and to go to lead us to Nibbana with this cessation of dukkha. This is called Mega Saga.But it has a super warmer energy. You don't get the way they can use Shiva if you are.ဘာဒီဗုဒ္ဓသိက္ခာကိုခေါ်ပါတယ very scientific because it is both theory but also the practice this is the reason it is called science သိက္ခာဉာဏ်လေးဖြစ်ပါတယ်ဗျာဒီ22ကဓမ္မလက္ခဏာအတိုင်းဖြည့်ဆို့ပူဇော်ပါတယ်ဗျာယူသေးစွာရှင်းပုံဥဒေပါကြီးဗျာပြာတော့ဖျားကျမ်းမှာရှင်းလာမှာစီးပါအဒုဒါဒုပါဒုပါဒုဒုပါဒုပါဗျာကဲအဲ့လိုမတ်တော်တယ်လင်းဆက်ဖြည့်မယ်ချွတ်နိုင်ထိုးတယ်မတ်တော်တယ်လင်းဆက်ဖြည့်မယ်ကျမပါဘမုတ်ဗျာ A22 ကမိဘနံပါတ်16ကိုပြဆိုပူဇော်ပါမယ်ဘိုးဗျာအဖေပါဗျာသမကမန္နာမင်္ဂန်တော့ကံဖြစ်ရဲ့ကံကျင်းရမည်သီလ၃မျိုးမှာပါဏာတိပါဒံဝိရမိတိတ်္ခာပဲဆိုင်ရာဒီမြတ်တဲ့ချင်းမှကံကျင်းရပါအရိဏကံနာဝိရမိတိတ်္ခာပဲဆိုင်ရာမြေအရိဏဖက်ရှင်ပေးတဲ့အရာကိုအာရဏခွင့်ပြုခြင်းမှ
ပြန်ပါမယ်ဗျာဆန့်ကျင်ရှိရပါဗျာဥပမာဗျာမြတ်ရှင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 ်ရ
ကျွန်တော်ပြန်ရအောင်ပါမယ်ဗျာအလွန်ရေးကြီးပါတယ်ဗျာကိုယ်ကာမကိုပိုင်ဆိုင်သောကိုယ်ကာမကိုပိုင်ဆိုင်မှရှိရဲ့အဖောက်ပြန်ရပါဗျာအဲ့ဒါဖောက်ပြန်ရင်တော့ကာမေတုမိစ္ဆာစာရာဖြစ်ပါလေဗျာဓမ္မကမ္မနာပြည့်စည်ရန်အတွက်ဆိုရင်ဒီ၃ချက်ကိုရှောင်ကျင်ရပါမယ်လောက်အောင်ကျင်ရပါမယ်လို့ဒီအတွက်ဒီဓမ္မလက်ချလာအတိုင်းနားယူမှတ်သားယူသိစွာဖြစ်စုပူဇော်ပါရယ်ခမုံးဗျာခမုံ
Be more gully up, she went. ဒီတော့ဒီတို့မေကုန်နံပါတ်9အဖြစ်ကိုဖြည့်စုံလို့ပြောပြစီဖြစ်။ဘုရားဒီဓမ္မကိုပဲဟောခဲ့ပါတယ်။ဘာသာရေးကိုမတင်ပြခဲ့ပါဘူး။ဓမ္မကိုပဲတင်ပြခဲ့ပါတယ်ဖြစ်။ဘာသာရေးကိုယုံကြည်ပြီးထိုင်စွတ်တော်နေဖို့မတင်ပြခဲ့ပါဘူး။ဓမ္မနဲ့ဘယ်လိုနေထိုင်လဲ။သိပ္ပံနေကြနေလို့ပဲတင်ပြခဲ့ပါတယ်ဖြစ်။တတိပဋ္ဌာန်အခြေခံတော့မက္ကတိစာပေါင်းရလိုက်တာနဲ့တပြိုင်နက်
go, Kilita Yanuriani, Kakwe Pita Badia, Taja. This is nothing to do with the religions, Lopio Araba. This is nothing to do with the religions. But mass practice. Mass practice in a path, leading all of us to cessation of all kind of dukkha, leading all of us all kind of work to keep practicing this path, leading to the cessation of all kind of dukkha. ကျေကျေလိုမန္တနယကိုဒုက္ခအလုံးချုပ်ဆုံးရာကိုရောက်စေတတ်ပါတယ်ဗျာဒီလိုရောက်စေုံနာမကဒီလိုမျိုးတတိထာနေပြီဆိုရင်မြင်တာကိုလည်းတတိထာမယ်ကြားတာကိုလည်းတတိထာမယ်စိတ်လို့ရှာမှုခံစားမှုမန္တနယကိုလည်းတတိထာနေမယ်ဆိုရင်တတိထာနေတဲ့အတွက်ကြောင့်မို့လို့လောဘဝင်ခွင့်မရဒေါသဝင်ခွင့်မရမောဟဝင်ခွင့်မရပါဘူးဗျာလောဘဒီလည်းတတိယမာတိဒေါသဒီလည်းတတိယမာတိ This is very scientific because it is going with the theory and practice together. It is not only the theory but also the practice. This is the reason it is called science. ဒါဒီအာဒါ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 
င်ရပါမယ်ဖျားကုသဝါစာကျန်တန်းနဲ့စကားတွေကိုလည်းရှောင်ကြည့်ဒီမှာဆေးလဆူလာပုတ်လာခလာကိုလည်းရှောင်ကြည့်ရပါမယ်ဖျားသမတ်ဖလာပါအနှစ်ရတာမရှိရဲ့လောကီအတွက်လည်းအနှစ်ရတာမရှိလောကုတ်တရားအတွက်လည်းအနှစ်ရတာမရှိရဲ့စကားပြောဆိုနေကြမှာလေရှောင်ကျင်ရပါမည်ဖုရားမြတ်စွာဘုရားကဤလေးမျိုးကိုရှောင်ကျင်ခိုင်းပါတယ်ဖုရားဤလေးမျိုးကိုရှောင်ကျင်ရင်တော့ပြောကျင်တာပြောလို့ရပါတယ်ဖုရားဒါကြောင့် freedom of speech ဆိုတာနဲ့ဆက်ဆက်နေပါတယ်ဖုရားလွတ်လပ်စွာပြောဆိုခွင့်နဲ့ဆက်ဆက်နေတာပါဖုရားဤစကားလေးမျိုးကိုဘယ်သူမှမရှောင်နိုင်ပါဘူးဖုရားကဘာဘယ်မင်းရမပဲကြည့်ကြည့်ယောက်ျားလည်းပြောတတ်တယ်မိန်းမလည်းပြောကြပါတယ်ဖုရားတမဝါစာတိတ်မရှိတော့မငြိမ်းချမ်းတော့ပါဘူးဖုရားမိစ္ဆာဝါစာတွေဖြစ်နေပါတယ်ဖုရားဤလေးမျိုးကိုရှောင်နိုင်ရန်အတွက်သတိပြန်အားထုတ်လင်းရှောင်နိုင်မိသားဖြစ်ပါတယ်ဖုရားဉာဏ်စိတ်တစ်ခုကိုခန္ဓာဖွဲ့ရှုခြင်းအပြင်ဝင်သက်ထွက်သက်ကိုရှုနေခြင်းတွင်လိညာပြောဆိုမှုမဖြစ်နိုင်တော့ပါဖုရားမြေကြီးနဲ့ခြိတောက်ခြိတိုင်းခြိတိုင်းသာသတိထားရှုမှတ်တဲ့အခါမှာလည်းလိညာပြောဆိုမှုမဖြစ်နိုင်ပါဘူးဖုရားမျက်စိနဲ့မြင်စိတ်နားနဲ့ကြားစိတ်နှာခေါင်းကနမ်းစိတ်ရှားနဲ့စားစိတ်ကိုယ်နဲ့ထိတွေ့တဲ့စိတ်အတိတ်ကတွေးကြံတဲ့စိတ်တွေကိုလည်းရှုမှတ်နေစဉ်မှာလည်းလိညာပြောဆိုမှုမဖြစ်နိုင်တော့ပါဘူးဖုရားဒါကြောင့်သတိပဋ္ဌာန်အားထုတ်နေချိန်မှာမုဒဝါဒကလွဲလွတ်မြောက်
shang jin bida phin ni ba de phya tila me kin kaung ni ba de phya i le myo ko shang min shang jin bida le phin ni ba de phya tila me kin ga wikaitama kileta ko tat ni ba de phya de 22 dhamma le cha ma nai mat ta pu so lai ba de phya phong phong jam ma ba si phya อะตุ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 อะต
ဒီတော့ဒီတွင်တူနံပါတ်14ကိုပြဆိုပြုလိုပါမယ်ခင်ဗျာမေခင်18ရက်အာရုံနံပါတ်14ကိုတမာသင်္ကပ္ပနာနာမည်ပြင်းပါဝင်နေပါသည်ခင်ဗျာဘောဝဒေါသမောဟဒီဟုသောထောင်းငါးရာကိလေသာမှလွတ်မြောက်အောင်အားထုတ်ရသည်တမာသင်္ကပ္ပဖြစ်ပါသည်ဗျာတတိပဌံအခြေခံသောဝိပဿနာကိုအထုတ်လေလောဘဒေါသမောဟဝင်ဝင်မရတဲ့အတွက်ကြောင့်နိဗ္ဗာန်မှသင်္ကပ္ပဖြစ်ပါသည်ဗျာဗျာပါဒဆိုဒီမှာဒေါသဖြစ်ပါသည်ဗျာအဗျာပါဒဆိုဒီမှာဗျာပါဒဤစံကျင်တဲ့ဖြစ်ပါသည်ဗျာမေတ္တာစေတသိက်ဖြစ်ပါသည်ဗျာမေတ္တာတရားကိုပွားများရပါသည်ဗျာမေတ္တာတရားသည်တမာသင်္ကပ္ပမဲ့ခင်ဖြစ်ပညာမဲ့ခင်နဲ့ပါဝင်နေပြီးမေတ
ထိခိုက်နာကြအောင်မလုပ်တာသမသင်္ကပ္ပကိုကြောင့်သူများမထိခိုက်အောင်စဉ်းစားတယ်ကိုကြောင့်သူများထိခိုက်နေနာသွားအောင်စဉ်းစားဘူးအဲ့ဒါသမသင်္ကပ္ပပါဗျာသူများထိခိုက်နေနာအောင်ချိန်တိုင်းစဉ်းစားနေတာဒီမိစ္ဆာသင်္ကပ္ပပါဗျာသမသင်္ကပ္ပဒီပညာမဲ့ခင်ဖြစ်၍အာဟိအဝိဟိန္တာဒီဘိယုနာဖြစ်ပါသည်ဗျာဘိယုနာစေတသိက်လေးကိုသင်္ခါရခန္ဓာဖွဲ့ရေဓမ္မနုပတ္တနာတတိပဌံအခြေခံသောဝိပဿနာမေဃသစ္စာပင်ရှုရပါမည်ဗျာအဲ့ဒီသင်္ခါရခန္ဓာလေးဒီအိဆဒုက္ခအနတ္တမှလမ်းဆုံး၍ကိုယ်ကဲ့သို့ပွားများနေတာကိုတမာသင်္ကပ္ပလို့ခေါ်ပါရဲ့ဗျာယုတိစွာဖြစ်စုတော်ပါ၏ဗျာအာဒုသာအာဒုသာအာဒုသာဒုသာသူပါဗျာမဆန်းဆန်းတိ It's 6 o'clock. Mam Pumon Pia. Ajaro. Niro, D22 ma, Mego number 72, Yutezwa Piso Puzo Vame Pia. Akiva Pia. Reye Tanja ma, Kile Tadi, a single. Shiniva Pia. Kile Ta Sindon Sin, Bali, Nima Jepe ma.We take a ma kilita, non zutato, non non zutu kitato, kilita vapia, briota na kilita, tuaro, non zue sentinia pavupia, a drinega, isata dandema, nova, dota moharuja, tatua dongamito, kilita tibarevia, notara kilita,During the night, gay we bani doki lita to bani. Tuaro, we take a malule, majulo, priotana lule, matanzendo, dreama we gay ami doki lita to bari pia. Gilita a sin alike. Virus nyago, the nine door, sit on you, yare pia. We take a magilita go, tila sine tayava me pia. Briotana gilita guro, tamadi sine tayava me pia. Notara gilita guro, pinya sine tayava me pia. Yadviro, D22, tamaleta lata, lutezoa, piso guzovare pia. Mongoyo sepa zama zandava zibia.Adu, adu, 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 adu,
อันนี้สิตะกาตัวอันนี้สู้อ่ะสกาเปียวเลยครับตะเป็ดไปเลยไม่ได้แล้วตั้งก็เป็ดไปแล้วสิว่าเปียวนี่คุณน่ะบ่รู้ว่าวันเนี่ยบ่รู้ว่าพ้นขอเลยแต่ตัวอันถั่วละไปเปลี่ยนเป็ดตัวหมดอะไรไม่ออกนี่แต่มาซุบเพียงมันไม่ออกมาปู่มงเพียงตะบี้รอนัมเบอร์โกอังกุลีมาลาอเบจอกแกเลยสิเตลามาทีนี้ก็มาเพีย ดูเรโกตัดเดแล้วญูเรไลฟ์แคปยันสร้างจันทร์ได้ในอังกฤษมาลาจีดีพุทธะเนี่ยสวาพยาแก้ตัวตัวกัลยาณมิตรใจสมมาติจามุสุขันฤทธิ์ตริปทานเตยอาถุบไปพุทธะไตปัญญาตริปทานเตยอาถุบชินหาสึกโกผิวเส้นตั้นชินอธิเกณฑ์สิบาเลยตะทองงายาจิริตาโลกโกผู้มงเนี่ยยินฉิแค่สิได้บาเลยถ้าจังอย่างนี้แหละตริฐานิยาบาเมทายินเนี่ยแหละตริฐานิยาบาเม ตวายเนี่ยแหละตริฐานิยาบาเมยายเนี่ยแหละตริฐานิยาบาเมนีนาโกแลตริฐานิยาบาเมจ้าราโกแลตริฐานิยาบาเมสิทธิ์หลุชาขันษามุหมั่นตะเหมียวโกตริฐานิยาบาเมดิโลตริฐานิเดอะตั่วจอมโลภวินกุ้ยไม่ยาเวตริอ่อมมาตียาบาเลยโทสะวินกุ้ยไม่ยาเวตริอ่อมมาตียาบาเลย โลภโทสะโมหะอยู่นี้มีเสิทธิ์ตันตันมาพิษขึ้นไม่ยาราจังอังกุลีมาลาจีเปลี่ยนไปหินจีลาราครับเนี่ยคิดติไตบังก็วินเตทั่วตัดโกตริฐานิจินหาพรีเฟนเดอร์คอร์เทกซ์เนี่ยมาหลุช้าณีเดหลุช้าหมู่บีก็อจุตบอตู้ตัดลาเลยหลุสู่ว่าเลยครับถ้าจังตริฐาอยู่นี้ทายนี้เดอังกุลีมาลาเนี่ยย้ายสร้างจันทร์ณีเดพรีเฟนเดอร์คอร์เทกซ์อยู่ด้วยนี่ล่ะอจุตบอตู้ตัดลาว่าเลย ฟรีฟันเดอร์คอร์เทกซ์อยู่ด้วยนี่ล่ะอจุตบอตู้ตัดลาว่าเลยฟรีฟันเดอร์คอร์เทกซ์อยู่ด้วยนี่ล่ะอจังอังกุลีมาลาเปลี่ยนเลยหินจีลาราว่าครับดิโลอยู่ด้วยนี่หมดจองได้ตอนแล้วมาตริฐาอยู่นี่ทายจริงอัตตะเป็นน่ะขึ้นมาครับอ่าอ่าจุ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 อ่
ကဲမမတိုးတိုးမှလှည့်ကြပါပြီဖြစ်မယ်ကဲမဗျာဒီတော့ day 22ပစ္စာပိုင်းပိုင်းရှိကနံပါတ်14ကိုဖြစ်ဆိုဝင်ပြပါဗျာအဖြေပါဗျာလက်ကင်၈ပါးလာအာဝိဟိတာတိမိမိကြောင့်သူတစ်ပါးထိခိုက်နာကျင်မှုကိုမဖြစ်စေတော့ကရုဏာတရား non violence ဖြစ်ပါသည်ဗျာသူများကိုမစင်းမညှင်းဆဲကြောင်းဖြစ်သောစိတ်သူတစ်ပါးအားမထိခိုက်မနာကျင်စေလိုသောစိတ်ကိုဖန်ဖန်ထက်ထက်ဖြစ်ပေါ်အောင်ပွားများရပါမည်ဗျာအာဝိဟိတာသင်္ကပ္ပတိတမသင်္ကပ္ပတရားဖြစ်ပါသည်ဗျာပညာမက္ကင်ဖြစ်၍ဝိပဿနာမက္ခသစ္စာဖြင့်လေးစားဒုက္ခအနတ္တဘောတိသိသစ္စာလေးပါးကိုဝိပဿနာဉာဏ်အရိယမဉာဏ်တို့ဖြင့်သိမြင်လာသည့်အချိန်ကျင့်ကြံပွားများရပါမည်ခရာမေတ္တာတရားသည်မဂ္ဂင်၈ပါးတွင်အပြာပါဒသင်္ကပ္ပနာမည်ဖြင့်ပါဝင်နေပါသည်ခရာအပြာပါဒသင်္ကပ္ပတရားသည်လည်းသင်္ကပ္ပသမသင်္ကပ္ပတရားဖြစ်ပါသည်ခရာပညာမဂ္ဂင်ဖြစ်၍ဝိပဿနာမဂ္ဂသစ္စာဖြင့်နေစာဒုက္ခအနတ္တဘောတိအထိသစ္စာလေးပါးကိုဝိပဿနာဉာဏ်ရိယမဉဏ်တို့ဖြင့်သိမြင်လာသည့်ဤအားထုတ်ရပါမည်ခရာထိုတရားများကိုဝိပဿနာရှုသောအခါကရုဏာတရားသည်စေတသိက်အပေါင်း50မှတပါးဖြစ်သောကြောင့်သင်္ခါရခန္ဓာဖွဲ့၍ဓမ္မနုပတနာတတိပဋ္ဌာန်ခြေခံသောဝိပဿနာမဂ္ဂသစ္စာဖြင့်ရှုရပါမည်ခရာမဂ္ဂသစ္စာအောက်မှကရုဏာစေတသိက်လေးကိုအတိအကျရှုမှတ်လိုက်သောအခါထိုကရုဏာစေတသိက်လေးသည်ချုပ်ပြောက်သွားပါသည်ဗျာ။ပေါ်လာလိုက်ပြောက်သွားလိုက်ပေါ်လာလိုက်ပြောက်သွားလိုက်ဖြစ်နေခြင်းသည်အမြဲတမ်းအိဋ္ဌာဖြစ်၍ဒုက္ခသစ္စာဖြစ်ပါသည်ဗျာ။ပေါ်လာတိုင်းရှုစီးရှုနိုင်သည်ဖြင့်သမုဒယသစ္စာတဏှာလောဘကိုလည်းပယ်ပြီးဖြစ်နေပါသည်ဗျာ။မဂ္ဂသစ္စာဖြင့်ဒုက္ခသစ္စာနှင့်သမုဒယသစ္စာနှစ်ပါးချုပ်ခြင်းကိုသိနေသောကြောင့်ဧဝရတ္တသာသည်လည်းဖြစ်ပေါ်လာပါသည်ဗျာမေတ္တာတရားသည်စေတသိက်50မှအာဒေါသစေတသိက်ဖြစ်သောကြောင့်သင်္ခါရခန္ဓာဖွဲ့၍ဓမ္မ ानु ပတ္တနာတတိပဋ္ဌာန်ခြေခံသောဝိပဿနာမဂ္ဂသစ္စာဖြင့်ရှုသိရပါမည်ဗျာမဂ္ဂသစ္စာဖြင့်အာယုံဆူဆိုက်၍ရှုလိုက်သောအခါအာဒေါသစေတသိက်လေးသည်ချုပ်ပြတ်သွားပါသည်ဗျာဖြစ်လိုက်ပြတ်သွား
ဖြစ်လာလိုက်ပြတ်သွားလိုက်ဖြင့်မမြဲခြင်းဆင်းရဲခြင်းသက်သက်ဒုက္ခသစ္စာသာဖြစ်ပါလိမ့်ဗျာ။ကြိုက်ခြင်းမကြိုက်ခြင်းဟူသောတဏှာတမှုရာသစ္စာသည်လည်းပေါ်မလာနိုင်တော့ပါဗျာ။တို့ဒုက္ခသစ္စာနှင့်အကြောင်းတမှုရာသစ္စာတို့၏ချုပ်ခြင်းသဘောကိုသိနေတော့ကြောင့်ရောဓာသစ္စာကိုလည်းတပါးတည်းသိခွင့်ရတော့ပါလိမ့်ဗျာ။ယောတိသောဖြစ်ဆိုပူဇော်ပါလိမ့်ဗျာ။ဆရာတော်ဖျားကိုစေတပါးချ
ke mat sa le ke do tin tin khain phi me cha wa la phya cha le cha le cha ya ba le he de ni ji 22 me ko na ma sa ne ko phi so pu so ba me che wo we byo ba me phya tama tin kha ba tama tama tin kha ba wo ဘုရားကတမစဘိက္ခဝေသမသင်္ကပ္ပောဘိက္ခဝေယဟန်တော်များဥစ္စေသားတို့သမသင်္ကပ္ပောသမသင်္ကပ္ပဟူသည်ကတမအဘယ်ပါနည်းရှင်သားတို့သမသင်္ကပ္ပဆိုတာဘာလဲကွဘုရားဘုရားကသူ့ဖာသာမေခွန်းထုတ်ပြီးသူ့ဖာသာဖြေပါလေဘုရားမေသမသင်္ကပ္ပောအဖျားပါရသင်္ကပ္ပောအာဝိဟိန္ဒာသင်္ကပ္ပောသမသင်္ကပ္ပလို့ပြောလို့ရှိရင်မေခမတင်ကပေါ်လောဘဒေါသမောဟသည်ဟူသောကိတိသာတို့မှထမြောက်ခြင်းအခြင်းကိုတငါတမတင်ကပါလို့ခေါ်ပါလေခင်ဗျာအဖျာပါဒတင်တင်ကပေါ်အဖျာပါဒကဗျာပါဒဆိုတဲ့ဒေါသရဲ့ဆန့်ကျင်ဘက်မေတ္တာစိတ်ကိုခေါ်ပါလေခင်ဗျာမေတ္တာတရားကိုသင်္ခါခန္ဓာဖွဲ့ပြီးရှုမှတ်ရပါမယ်ခင်ဗျာအဲ့လိုရှုမှတ်တဲ့အခါမှာအိဆဒုက္ခအနတ္တလက္ခဏာရေးသုံးပါးထင်ပြီးပွားများအထုတ်နေတာကိုတမတင်ကပါလို့ခေါ်ပါလေခရားအဝိဟိန္ဒတိတဘောသူတဘောကိုမြင်စေနှိမ့်ဆက်မှုမလုပ်ဖဲနဲ့သူများမထိကြိုက်မနာကျင်အောင်စဉ်းစားတဲ့စိတ်နာကျင်အောင်မစဉ်းစားတဲ့စိတ်နဲ့ပွားများနေတာကိုတမတင်ကပ်ပလို့ခေါ်ပါလေခရားသူများကိုနာထိကြိုက်နာကျင်မှုမရှိအောင်စဉ်းစားတာဖြစ်တဲ့အတွက်ဂယုဏဖြစ်ပြီးသင်္ခါရသင်္ခါရခန္ဓာဖွဲ့ကရှုမှတ်ရပါမယ်ခရားအဲ့လိုရှုမှတ်တဲ့အခါမှာအိဆဒုက္ခအနတ္တလက္ခဏာရေးသုံးပါတင်ပြီးပွားများအထုတ်နေတာကိုတမသင်္ကပ္ပလို့ခေါ်ပါတယ်ဗျာ day 22ဓမ္မလက်ချာလာအတိုင်းဖြည့်ဆို့ဖို့ဆိုပါတယ်ဗျာဆရာတော်သက်ရှင်ကျမ်းပါပါစေဗျာအာတူပါဗျာကဲတမဖြည့်မယ်ဖြည့်လိုက်ပါမယ်နော်ခမုံဗျာတမဗျာ day 22မှာ number 3ကိုဖြည့်ဆို့ပူဇော်ပြစေခမုံဗျာမိခွန်းမဖတ်တော့ပါဘူးဗျာဒုက္ခချုပ်ငြိမ်းရာနိဗ္ဗာန်ကိုရောက်ရန်ခြင်းရကြံရမှာရည်များတော်လဲအချုပ်တစ်လုံးလေးကိုပြောပါဆိုနေစတိပဋ္ဌာန်ကိုပဲပြောရမှာဖြစ်ပါတယ်ခင်ဗျာ Attention awareness or mindfulness these three words are key words to go to lead you to nirvana to the cessation of all kinds of dukkha ဒုက္ခတွေအားလုံးရဲ့အချုပ်ဆုံးရာကိုရောက်စေတတ်တဲ့လမ်းကြောင်းပေါ်မှာ Attention ဆိုတဲ့အာယုံစူးစိုက်မှု awareness ဆိုတဲ့သိမြင်မှုmindfulness ဆိုတဲ့တတိထားနေစကလုံးတွေဟာ keyword ဖြစ်ပါတယ်ခင်ဗျာအကြီးကျကြတဲ့စကလုံးတွေဖြစ်ပါတယ်ခင်ဗျာနှောင်းနေရင်းနဲ့လည်းတတိလေးထားနေရပါမယ်ထိုင်နေရင်းနဲ့လည်းတတိလေးထားနေရပါမယ်သွားနေရင်းနဲ့လည်းတတိလေးထားနေရပါမယ်ရပ်နေရင်းနဲ့လည်းတတိလေးထားနေမယ်ဆိုရင်အဲ့ဒီတတိဆိုတဲ့အချုပ်တရားပိုချုပ်တရားပါနေတဲ့အတွက်ကြောင့်တတိတည်းဟူသောအကြီးကျယ်ပါနေတဲ့အတွက်လောဘစိတ်လည်းဝင်ဝင်မရှိပါစိတ်ရည်စည်းကြောင်းထဲမှာလောဘလည်းပါခွင့်မရှိဒေါသလည်းပါခွင့်မရှိမောဟလည်းပါခွင့်မရှိပါဗျာ There is no access for greed into the stream of the mind. There is no access for anger into the stream of the mind. There is no access for ignorance into the stream of the mind. တတိထားနေတဲ့အတွက်လောဘဒေါသမောဟတို့၏နေရာတွင်တတိအစားထိုး၍ကိလေသာရန်သူတွေကနေတောင်းဝင်ပြေးချပါတယ်ဗျာ Attention, awareness, mindfulness occupies in the stream of the mind that protect all of us from the enemy of defilements. ဒုက္ခမှာဒုက္ခတို့ချုပ်ငြိမ်းရာနိဗ္ဗာန်ကိုသွားရာတစ်ချောင်းလည်းဖြစ်သောလမ်းဖြစ်သည့်မဂ္ဂတစ္ဆာလမ်းကြောင်းပေါ်ရောက်ရှိသွားပါမည်ဗျာ။ဣနေသိမရေသောနိဗ္ဗာန်ံကိစ္ဆန္တိတိမကော။ဣနေသိ1500ကိလေသာတို့ကိုမရင်သောနင်းချေဖြစ်စည်းနှင့်နိဗ္ဗာန်ံနိဗ္ဗာန်သို့ပြုစံ
ก็ได้อีกหูยเจียเจียมาตัวเจียเจียมามีญาติเลยชอบลงในผิดตองตะดิปะทันจินเซนผิดสิอีเลตาโตก็เป็นเพชรเนาะบะกะแลญาบอมมานิพพานโตยะนักยะหมอกอยู่ไหนมามีเปียจะเว่รอยุติตองปูโซไล่ยาบาเลยพะมงเพียงอ่าอ่าจุตาจุอาจุอาจุโอเคนี่ก็เนาะชอบกันพี่ราแล้วดิ acceptance, observing, sorry, accepting, observing, so I'm not sure. เดี๋ยวมาเปียไอ้เชิญมาเปียเดี๋ยวนี้เนี่ยแอคเซปติ้งเนาะไอ้กองโคนี่เออเชิญเป็นมันขันโตเลยล่ะไอ้เราจะเก็บไว้หน้าเลยละเอียดล่ะโหนบิแล้วตุ้ยจินตรงเนี่ยแอคเซปติ้งก็เล็กขันน่ะบาเว้ยไอ้เราตะคู่ผิดเลยส่วนไอ้มากูเนี่ยมาตะญะเว้ยไต่ตัวตัวปอกูอ่ะดีหากูจ้าไล่เลยส่วนเล็กขันอ่ะเล็กขันจิ้มผิดตาเว้ยだแม้ไอ้มาตริฐาลิเล็กขันน่ะเนี่ยตริมาทาเว้ยเนี่ยเล็กขันน่ะมาบาดิกวนน่ะแหละ ကိုတတိပ္ပံအားထုတ်တဲ့လက္ခဏာမှုနဲ့တတိပ္ပံအမထုတ်ဘဲလက္ခဏာရင်းဒီဘာတွေကွာချက်လဲအဲ့အဲ့ အဲ့ဒါလေးဖေးချလေးပြန်နားထောင်ခဏနေအဲ့ဒီလိုပြီးလက်ချပိုင်းကြီးတသက်တင်ပေးမယ်။ဟုတ်ကဲ့။ဒီမှာတကတကယ်ဖြစ်နေတာနော်တကယ်ဖြစ်နေတဲ့ဟာကိုဘယ်လိုနားလဲပြီးတော့ကိုဘုရားမှာဘယ်လိုဟုတ်လားဘယ်လိုကိုဘုရားထဲမှာဓမ္မပါလာအောင်နေမလဲ။အဲ့ဒါကိုဖြစ်စီကြလို့။သူကသူတို့လဲသူတွေတနာပြန်မှန်ခံပြီးသူတွေတနာလောက်ထားတာဘုန်းကြီးလဲပြန်မှန်ခံပြီးပို့ချပေးတယ်ဗော။ โอ้โอ้เจมเนี่ยก็เป็นมั่นขันไปนาถองไปแล้วโลนาถองไปแล้วไล่ออกไล่ออกเนาะมาเพียงนาถองเลยเนาะเออจริงๆชื่อนัดตัวเนี่ยธรรมะของผมเนี่ยอาศีเซนตะเซนนี่ภิกขุโตก้าวหมู่สุสุโกยีเสร็จต้องจะอะหมายวินจริงขึ้นไปแล้วเพียงเออไลน์เลยก้าวเนี่ยตรงสรุปกุโตเลยยีเสร็จฉะแล้วก้าวๆยะไปเลยเนาะไลน์เลยอ่ะเส้นปีเนี่ยไม่ใช่ ကဲလိုက်စ်အီဒနောပုံညာဣဒနောပုံညာအိပနတအိပနတအိစယောအိစယောဟောတုဟောတုတုယာတပိတော်တို့ယာတပိတော်တို့ပြုလုပ်အပ်တော်ပြုလုပ်အပ်တော်အပ်တော်အိပန်နီကြ เปยันติจาเทวาดะเทวาดะวาดะตานาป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 ะ
ตะไหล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 ตะไ
Ya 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 ya
ဒီစတဲ့နေ့ဖြင့်ဆရာတော်ဘုရားဤဓမ္မလက်ချာအဆုံးတွင်ဥဒ္ဒနေကြသောမေတ္တာပို့ဆူတောင်းဖြင့်အစီအစဉ်ရုပ်သိမ်းခြင်းဖြစ်ပါတယ်ဗျာ ဒီတရားထိုင်နေတဲ့အချိန်မှာဒီတော်တော်အားသိချမ်းသာမှုကြောင့်ဒီတရားတရားဥပဒေအားဖြင့်ဒီနေ့တိုင်းပထမဆုံးနိုင်ပါတရားသေးသားများခန္ဓာကိုယ်ရဲ့သူစဉ်လဲပတ်စေသောကြောင့်ဓမ္မဝေဒနာဒီဓမ္မစာရိမှုတော်တရားစကားတော်နဲ့အညီတရားတော်ဤဆောင်ရှောက်မှုခံရရှိနိုင်ကြပြီလျင်တိတ္တတွေ့ကြုံတာနဲ့အခက်အကျက်တဲများကိုလည်းကုသကြော်လွှတ်နိုင်ပါစေ အရှိတ်ပေါ်နေသောစိတ်ကြည်မှုအပေါင်းမှာလည်းပြန်သွားလွတ်မှုပါပဲ။သိပြီခြင်းများပေါ်သလိုရွှေဦးကြီးများကောက်ရသလိုစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပြည့်စုံကြပြီလည်းဆန္ဒများအားလုံးပြည့်စုံကြပါစေ။ဘုရားရှင်ရဲ့ပြည့်စုံတော်ဘာလို့ရှိဖျားမှာတရှိနေရောပြည့်ရတဲ့ဈာမရှင်ဝန္ဒပြည့်ဖျား။ဈာမပါဘုရား။ဘာဖြစ်တည်ရှိခွင့်ပါဖျား။စီစဉ်ဆက်မြက်နေဖြင့်ဗုဒ္ဓသာသနာစီရင်တ
Jadi lecture by Leo, the Chana Tombe, may the Ali Shilo, was it a machine? I see, may go the Chacha Yita, Nala. Lecture is Adam Pabori, my Elo lower, but the may go the Chacha Yita, be my Miva, say tell Matalushi, who canaja of Pyogwam, Pyogwavi, and Apamiam, and be Elo Pim. Accepting and observing the Mio Vashiva, any Tamuma, observing a Taro Kuponi Bolo, shooting money, the mere observing the man. Acceptance, my daughter, to either 2 years. Oh, good, everybody, my Kuponi Bio acceptance, or put hell, yowler. No, could I bongwere, go go here, but when you're going to near Yango Mio, what the near the one, my limit near bongwere, eh, other, put hell, bounce of women. No, hey, when I come. Over donga, a yam a sugar donga, peanut, canzamu, your net, the yam should be there come. Would Jen accept them? Lacka moon, the yamadigan, lacka moon. They look watch hardly. Over donga, lacka come, can do well away. Well, I don't lack her. I can't, whoever don't like her, who they are, and either come, I bong well with jale than the Kuboma. Should be your yard as than it. Alexander, I do.